来 plus 吗？聚聚来。Okay, morning exercise. Morning exercise. Bolong. Bolong kan? Bolong kan? Macam, di dalam macam, no? Nai ni luar, mama lu siam lu, mama lu siam lu semua. Tu yang mesin lu luar macam, show ni tu macam apa? No, lu pun lu pun lu biar. Baca lah. Hello, yeah, yeah. Bolong macam? Bukan ye, keluar ye, mana nak cepat?你先不要啦，不要买。你买烟呢？俺那边地。那瓦片没事。
ဟိုဝါပဲမဖြစ်နိုင်တော့ဝါပဲ။အဲဟိုမှာ။ဟောကွာရတယ်မှာ။ဟာထားစရာနေရာရှားလို့ကွာ။ဟောဆက်လိုက်။အေးအေးအေး။ဒီနေ့ကကျွန်တော်တို့ကတက်တော့ပစ္စည်းတွေ။ဟောရဲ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 ပေါ့။ကျွန်တော်ကတက်ပြီ။ဒါတိပတ်တိပတ်။ဟောပြီးပြီ။နော်ဟိုပါရုပ်ရမ်းချိုးတက်လိုက်ကြောကဲကဲကဲမဟုတ်မဟုတ်ရှောင်းရှောင်းရောမများနေနော်ရှောင်းလိုက်များနေနော်မဟုတ်တက်လိုက်ပြန်နေကိုရီးယားနိုင်နေသူကြီးဆိုတော့ကိုယ်တိတ်မမြင်ဘူးဟွာကိုကြီးအရက်နဲ့ဟွာပဲအရက်တပြန်ကားတော့ပဲရောက်လူသားများအပြစ်ကူလူသားစပိုက်တာပဲဟဲ့တက်သူကတော့နည်းနည်းတော့တွန်းနေနော်မတက်နိုင်ဘူးအောက်ကနေထားမိတယ်အဲ့လိုမျိုးပြင်နေသူဘောတက်မိတော့သူဘောတက်လည်းပတ်လို့လေလည်းပတ်ချင်နေကြည့်နင်းကရောက်ပါစီမပေါက်နေအဲ့ဒီနည်းနည်းအပြင်ကသားချောတယ်အခုချောပါဒီကြားထဲခေါင်းဝင်လိုက်ဒီကြားထဲခေါင်းဝင်လိုက်ငါလည်းချောတယ်ပြင်လည်းချောဒီဘုတ်နင်းခိုင်းလိုက်ပြီအခုခေါင်းတယ်မလားခေါင်းမခေါင်းဘူးချောတယ်ဟာဟိုတကယ်တကယ်ရောက်တယ်မရောက်ကနေခေါင်းမအောင်နင်းလိုက်အခုခေါင်းခေါင်းကခေါင်းကအောက်ကနေတောင်းတော့ဟိုနည်းနည်းတောက်ချလိုက်နည်းနည်းလိုက်မယ်နည်းနည်းတောက်ချလိုက်ဘယ်နဲ့ဘယ်ချမ်းလဲဘယ်ကဘယ်ကတောက်ချလိုက်ခေါင်းတောက်ချလိုက်နည်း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 ရောက်တော့မရောက်တော့မယ်ညညညလက်လက်နဲ့ရိုက်ထားလိုက်ဟဲ့ရောက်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 အလေဟာဟာခံကောင်းကွာလောက်ချလိုက်ပြန်ပြီဟုတ်လေကျွန်တော်တို့ဒီကဟိုမှာစိုးရင်းနဲ့ရှိရအောင်ငေါ့ကျွေးရဟာကျွန်တော်ကမျိုးလုံးကနှစ်လုံးလေးလုံးခြောက်လုံးရှစ်လုံးရှစ်လုံးလို့ပါလေအမှန်တကယ်ဒီရှိလေကကျွန်တော်ရောက်ရပြန်ပါဘာလို့ထုံနာရလဲငေါ့ဟုတ်တယ်ဟုတ်တယ်အောင်ရှိရလေကွာလောလောလောအသေးပုံတွေပါလေတိုင်မှန်းကြည့်မယ်ကွာဒီနေ့ကွာနန္ဒာထင်တာအသေးပုံတွေပါလေဆိုတော့ဒါရိုက်တာကွာနည်းနည်းကိုယ်မညာတာတဲ့အနေနဲ့ဘာခိုင်းမလဲသူတို့ချက်ပြီးသားကိုကျွေးရမျိုးလည်းထင်နိုင်တယ်ကွာကဲတဘာဝရဲ့ဟင်းလေးရနော်ဘူးလေးတော့ချက်ဆရာပြီမပြောက်အောင်ပြမပြဘူးလေးတော့ကဗျာဆန်သွားပြီပြီးမှရစ်စစ်တာတွေထဲမှာပါနော်ကြည့်တော့နဖောက်တယ်နားလေကျွန်တော်ကြည့်ရမယ်တောင်းမယ်ကျွန်တော်အပြည့်ရှိအရင်ဆုံးကြည့်ရမှာလားဟောခဏလေးရအတဲလေးဒါအဲမယူတိုင်းညီနိုင်ဦးတယ်မဟုတ်လေဖားရတယ်ဒီနေ့ကတော့ကြီးကျန်တယ်ဘာလဲကိုခံလေးတောက်ပါမယ်လေဟာဟာကိုခံလေးတောက်ပါမယ်တောက်ပါမယ်ဘာလဲမပြောမတောက်ပါမယ်လေတောက်ပါမယ်ကြောက်တယ်နော်ဒါတော့နော်ပျော့ပျော့ပါပါမြန်မာမဟုတ်냐အော်မဟုတ်လားမြန်မာမဟုတ်ဘူးမဟုတ်ဘူးလေတဘာဝရဲ့ဟင့်တမဲ့ SCC ရဲ့နောက်ထပ် mission အတစ်ကတော့ပျော့ပျော့ပါပါမြန်မာမဟုတ်냐โอเค mission စမယ် let's go ကိုလဲပေါ့ကဲမတို့မရှင်တော့ရပြီမရှင်တော့ရပြီမရှင်တော့ရပြီချွေးပြန်အားလုံးမဲ့လို့စိတ်ကူထားမတို့ဘာလုပ်ချင်တယ်တိ့ဦးလေမနေ့ကဘာစဉ်းစားပြီမောက်ကကိုခန့်ပိုင်တော့ကိုခန့်တစ်ချက်စဉ်းစားပြီလေဟိုဟာအမဗာလဲအင်းအဲမြမမို့များဆိုတို့မလို့ရေးပေါ်တို့ကြိုက်လားမလို့ရေးပေါ်ကြိုက်တယ်ဟုတ်လားကြိုက်တယ်အဲ့မလို့ရေးပေါ်လုပ်မယ်အားရှင်ကျွန်တော်ကြောက်ကြောက်ထုတ်လိုက်မယ်ကွာမဟင်းကားရောမဟင်းကားလောက်ကောင်းမယ်ကောင်းတယ်မနေ့ကချက်လိုက်မဟင်းကားတို့တကြံတကြံလာလို့လေမဟင်းမရှိလားကျွန်တော်ကြောက်ကြောက်ထုတ်လိုက်မယ်ဟုတ်တယ်နော်ဟုတ်တယ်ကဲကိုကြီးရတော့စဉ်းသိချင်းနေပြီအားအားရှင်လေမမမီးလည်းမမွေးရဘူးဟာဒီနေ့ကအိုးရေကကြီးလိုက်လားဘယ်လိုဖြစ်တာလားဟင်ကဲကဲကဲလာလာလာဒီနေ့ဘာချက်မလဲဆိုအရင်ပြောလိုက်မယ်အားရှင်ဒီနေ့ကကိုခက်မယ်အရင်စပြောလိုက်အမမဝင်ရချက်ပါနော်ကိုလာရဲကကြောက်ကြောက်ထုတ်လိုက်မယ်လေမဝင်ကချက်မယ်ဆိုတော့ကျွန်တော်ကဘယ်လိုလဲကိုကြောက်ကြောက်ပဲထုတ်လိုက်တော့ချိုးပွဲလေးလို့မမမဟုတ်လည်းပြန်အောင်အဲ့တော့ကျွန်တော်ကဟိုဟာမလုံးကြီးပေါ်လုပ်မယ်ပြီးရင်မုန်းခဏုံတော့အဲ့ဒါလုပ်ပေးမယ်โอเคဒါဆိုရင်တော့အတွဲဆက်တော့ညှိသွားပြီဟုတ်ပြီကိုခန့်ကခဏုံထုတ်ရယ်မလုံးကြီးပေါ်မလုံးကြီးပေါ်ဒီအောင်တာကြတော့မုံဟင်းခါချက်မယ်เนาะမုံဟင်းခါကကြတော့မျိုးပေါ်မှာချက်တဲ့ပုံစံမဟုတ်ပဲねတောချက်ကလေးပေါ့ကောင်းတယ်ကောင်းတယ်တောချက်ကလေးမျိုးကောင်းတဲ့တင်းတင်းလေးနဲ့တောချက်ကလေးကိုဒီမှာပဲမျိုးကောင်းတဲ့တင်းတင်းလေးရှိတဲ့ဟာလေးတွေနဲ့စားကောင်းချက်မယ်ပေါ့เนาะအဲ့လိုပုံစံမျိုးလေးချက်ဖို့အတွက်စဉ်းစားထားပါတယ်ဟိုမုံဟင်းခါဆိုရယ်ခေါင်းစဉ်အောင်မှာအများကြီးကွဲထုတ်ပါတယ်ဗျာအဲ့ဒါဘယ်လိုကြောင့်အဲ့လိုမျိုးဖြစ်ကုန်မှာတကယ်နာမည်ကြီးတဲ့ဟိုအရင်တုန်းကဆိုလို့ရှိရင်ဟင်္ဒရာမုံဟင်းခါအရန်နာမည်ကြီးတယ်ဗျာဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူကဟင်္ဒရာမုံဟင်းခါကတကယ်ရေပေါ်ပြီးတော့မှငါအများကြီးရှိရနေရဆိုတဲ့အခါကျတော့လေပြီးရင်သူကတခြားဟိုစားတော့တဲ့ပုံစံနဲ့မတူသူကဟင်္ဒရာမုံဟင်္ကာဆိုလို့ရှိရင်ငါဥလေးကြီးလည်းပါတယ်ငဖယ်တို့အဲ့လိုကြာကွေးတို့အဲ့လိုသူကဆုံဆုံလင်းလင်းပဲအဲ့လိုခင်းပြီးမှလေနော်ကိုကြိုက်တဲ့ဟန်နဲ့အကြော်ရည်နဲ့အဲ့လိုဆုံဆုံလင်းစားတယ်ပြီးရင်ပခုတ်ကူမုံဟင်္ကာဆိုတာလည်းရှိသေးတယ်ပခုတ်ကူမုံဟင်္ကာကဘယ်လိုလဲဆိုတဲ့အခါကျပခုတ်ကူအညာဒေသမှာကျတော့သူတို့ကျတော့အမဲကြော်နဲ့တွဲစားတတ်တယ်ဟုတ်တယ်ဟုတ်တယ်တော့အမဲကြော်နဲ့အဲ့လိုမျိုးတွဲစားတာပခုတ်ကူမုံဟင်္ကာအဲ့လိုမျိုးပေါ့နော်အင်းဒေတာတစ်ခုရောက်သွားရဲ့ဆိုလို့ရှိရင်အဲ့ဒေတာရဲ့ဟိုထပ်ကုန်တယ်ဟုတ်တယ်ပုံမှန်မူတည်ပြီးတော့မိုဟင်းကားတွေလည်းနည်းနည်းလေးသူကပဲဆိုဆိုလို့ရှိရင်နည်းနည်းလေးဗာရှင်းလေးကွဲကွဲကွဲသွားတာမျိုးတော့ရှိတယ်မိုဟင်းကားဆိုလို့ရှိရင်လည်းကျွန်တော်မြန်မာနိုင်ငံရဲ့တကယ့်ဟိုပဲဆိုလို့ရှိရင် signature dish ပေါ့ national dish တစ်ခုအနေနဲ့ဟိုနိုင်ငံတကာလည်းပဲဆိုလို့ရှိရင်သိထားတဲ့အရာတစ်ခုပေါ့လေနော်အဲကြောက်ကြောက်လေးကိုကျွန်တော်ကသူဒီအခု fan ထဲမှာရောက်နေတယ်ဆိုတဲ့အခါကျတော့လောလောဆယ်သူဒီ
ဆောင်းတွင်းမှာပွင့်နေတဲ့အပွင့်အခက်လေးနဲ့ရောင်စုံကာလာလေးနဲ့တကယ်ကိုအရသာရှိတဲ့လက်လက်ဆက်ဆက်နဲ့ရှာပေါ်တဲ့ထဲလိုက်လို့ရှိရင်လုံးဝရှာပေါ်ဝဲသွားမယ်။လုံးဝရှာပေါ်ဝဲသွားမယ်။ကြောက်ကြောက်လုံးဝရှာပေါ်ဝဲ။ကိုရမ်းကြတတ်တယ်နော်။ကိုအခုအဆောင်လေးနန်းနာလေးမိုးဟင်းကားဆိုတော့လေအကျော်ဆုံးလေးလက်ထဲကျင်တယ်။အဲ့ဒါတစ်ချက်အခုဘာအင်းနောင်ကဟိုလေကျုံးလျှောက်လာကပဇွန်စာရွက်တွေအများကြီးတွေ့ရတယ်။ဟုတ်လား။အပဇွန်စာရွက်ကောင်းတယ်လေ။အကြိုက်ရတယ်။ကြော်လိုက်နော်။ပြီးတော့အတီးအတီးနဲ့လေးပြပါဦး။ကျက်တုံကျော်တော့ပါပါရမယ်။အကြိုက်ကျက်တုံကျော်ဟုတ်ပြီ။ပြီးတော့ဂေါ်လခါဂေါ်လခါတီးဟုတ်တယ်ကောင်းတယ်ဂေါ်လခါတီးလည်းကောင်းတယ်။အဲ့ဒါလေးနောက်ရှာခဲ့ပါဦး။โอเคနော်။အဲ့ဆိုရင်ဂေါ်လခါတီးရယ်ပဇွန်စာရွက်ရယ်ဒါပဲ။ပြီးတော့ခုနကလာပြောကဒါရိုက်တာဘဲဥပါမှာလာတယ်။ तू ဘဲဥနဲ့စားကျင်နေတယ်။ဟုတ်ပြီ။ तू ဘဲဥလို့ပြောတာ။ तू ဘဲဥရိုက်တာဥစ္စာပဲရှင်လေ။ तू လည်းဥညာကျရယ်။အဲ့ဒါဂျိုးလိုက်မယ်။ဟိုကြားရယ်ဘာလို့ဆိုကျွန်တော်အခုစီစဉ်ထားဆိုလို့ရင်သူတို့ပြထားတဲ့ပုံစံအတိုင်းဆိုလို့ရင်မနေမနောပဲနော်ဒါမနေရောအဲ့ဒါတကယ်လားဒီလူကြီးတို့ကတကယ်မရှင်ဖြစ်တာလားဟိုဘဲဦးလေးပါထည့်ပေးပါမျိုးတွေ့လားတွေ့လားလို့ပြောတဲ့အတိုင်းပဲတွေ့လားနောက်ကနေပါထလားဒီနေ့ဒီလူကြီးထွက်ချက်ရမှာလားအဲ့ဒါဒီလိုလုပ်လိုက်တော့မယ်ဒီလိုလုပ်လိုက်တော့မယ်ကျွန်တော်တို့အချိန်လည်းမရှိတော့ဘူးအဖွဲလုံးစားလည်းရှာရမယ်နောက်ပြီးတော့မရှင်နေလည်းရှိသေးရယ်ဆိုအခုပဲရှာမယ်နော်ရှာဖို့ဖွဲ့ဖို့အတွက်ဆက်တော်တော်လေးလုပ်လိုက်ချက်ပေးလိုက်ချက်ပေးလိုက်ကောင်းကောင်းကြည့်ကောင်းပါပဲဟဲ့တကယ်ရောသွားပြီးခုံနေရတာမသိဘူးနော်ဒီမှာအမအိတ်နေသေးအောင်ခိုင်းမှာမလုပ်ဘဲနဲ့ဒီကကူလာရီရောစိတ်ချတယ်ကွာဒီလား तू ကလုံးဝတကယ်အရှာတလိုင်းအပိတ်နေဆိုရင်လေဒီမှာ तू ဘာတွေ့တွေ့ကူတာတော်တော် तू ကတွေ့မရအောင်လက်ခံရခုနတော့ပြောအမဘာကြော်လုံးကောင်းမလဲမသိဘူးဆိုတော့ तू ပဇွန်စားတယ်ပဇွန်စားရတဲ့အများကြီးတွေ့ခဲ့တယ်အဲ့ဆိုကိုသွားခုလိုက်တော့ကူလာရီမျက်လုံးကနော်လုံးဝရှင်းနေနော်အေးဟုတ်တယ်ကဲကောင်းကောင်းရင်เออดิมาดีเป็นแล้วสอต่อเว้ยดีเป็นแล้วสอต่อเว้ยเอ้ยอะไรโคไล่งามันนดาบวนบุญซายอดดิมาลูกบุญซายอดดิก้าวไล่ออกมาไอ้กองเลยไอ้กองเลยโหอะยิงอ่ะนี่โคโอ้อะยิงอ่ะนี่โคเอ้ยဟုတ်တယ်ไอ้อะยิงอ่ะนี่โคဟုတ်อ่ะဆိုရင်တော့ชัวร์แล้วเว้ยงาริโอแท้เว้ยเนี่ยเนี่ยเลสั่นเนี่ยเว้ยเอ้ยအမ်မိုဟင်ကငါပြောပြင်မပါလို့ရှင်ရတာမရှိဘူးနော်ဖြစ်တယ်ဟုတ်လားအဆင်ပြေသွားမှာပါဒါပြီးဒီပိုင်းတယ်ဝါမှာလားအေးတယ်သားနဲ့တော့မနေ့ကတော့တပိလိုက်မချင်အောင်ခေါက်ခေါက်နင်းသွားရင်အဲ့ဖက်တွေပါနည်းနည်းရေစီးထားလိုက်ဒီလားဘယ်ဖက်ဒီဒီကဟိုအေးအဲ့ဖက်တွေငါတို့သုံးမယ်လေဖက်ကောသုံးမှာလားအေးဟုတ်တယ်ဖက်ကောသုံးမှာအာဘာမှမချမ်းဘူးတပိလုံးသုံးမှာအမေလူရများရဲ့မလောက်မှာဆိုလို့အကုန်လုံးကကြည့်နေပြီလို့အေးအရင်နေ့ကတက်နေစားလို့အဲဟုတ်ပြီလားထဲပါရပြီရပြီရပြီโอเคအဲ့ဆိုအဖုံးဖုံးပြီးတော့ထားလိုက်လို့ရနော်အဲကျွန်တော်ကသွားလို့ရဘာလို့ဝှက်ရှိသေးလဲညဥက္ကဘာကူလောက်အောင်လဲညကျွန်တော်မုံသွားနေတော့မယ်ငွေရနေတော့နေပြန်လာရမယ်နော်ကဲငါတောက်ကြောထိုးဖို့အတွက်ပန်းနေကောက်လိုက်အောင်မယ်ဟာဒီမှာကြက်မောက်ပန်းနေနေလို့ရဲလို့ပါလားတော်ပဲဒါလေးဘာနဲ့ထည့်သွားလိုက်မယ်ဒါလေးထည့်လိုက်တော့အယောင်ဆုံးပြီးတပ်ပပြီးငါ့ကြောက်ကြောတော်တော်လေးကြည့်ကောင်းသားဒီမှာစိမ်ပန်းလေးလည်းရှိနေတာဟိုတော်ပဲစိမ်ပန်းလေးလည်းရှိနေတယ်ဆိုတော့ဒီနေ့ကပန်းပေါင်းစုံကြောက်ကြောတော့ကအဆင်ပြေသွားပြီအာလိမ္မော်ဒီလက်လက်ဆက်ဆက်ပါလားပန်းလိမ္မော်လေးတွေတော်ပဲမွေးနေတာပဲကွာခူးလိုက်တာနဲ့ခါတယ်ရပြီအော်ဒီမှာဆက်ကူပန်းနေလည်းရှိနေတာပဲဒါလေးနေနေယူလိုက်မယ်နင်โอเคဒါလေးပဲကောက်တော့တယ်ဒီဆက်ကူပန်းနေဆိုလို့ရှိရင်ဆံမုန်နဲ့ကျွန်တော်တို့ဟိုဟာလေးအကျော်ဆုံးလို့ဒီလိုမျိုးကြော်စားလို့ရအောင်နော်တော်တော်ကြီးကဘလို့ရေပေါ်တယ်အင်းစားတဲ့အုံးဒီလို့ထင်ကျက်နဲ့ဘုံရုပ်ထိုးကြအောင်ဘုံရုပ်ထိုးပြီးထိုင်ပါဘာလို့မစားဘူးဟုတ်လားစားပါ့မလားဟုတ်လားဟုတ်လားဟုတ်လားအဲ့ဒါဆိုအဲ့လိုစားမယ်လေဘုံဘုံတို့ထင်ကျက်ပဲထည့်တာအင်းဟုတ်ကဲ့ထင်ကျက်နဲ့ပဲစားဖို့ရလေအထင်းရတော့ပါတော့အမှောက်ဖြစ်လို့ဒီလိုပြီးလို့ပါရှင်ရှင်ဘာဖြစ်လဲဒီကနေ့ပြီးတော့ဟိုကွာထင်းရစားဖို့လေကွာသူကြံတကာထည့်ပြီးခါတာစားဖို့လေတို့ဟိုကွာဘာလို့ဘောလုံးကြီးရှင်တဲ့ဟ
လားအဲ့လိုအိုးရထိုးရတော့ကြောင့်ဒီလိုအသေးမဟုတ်ဘူးအကြီးမော်လိုင်းတူတယ်ဟုတ်ကဲ့မော်လိုင်းအောင်လို့ရှိတယ်ဟဲ့ပါညာကိုနည်းနည်းဆိုင်အကြီးလောက်လာပြီးတော့အဲဒီမှာအုံးကြီးရယ်ခင်းရည်ရိုးထိုးထားပြီးတော့ဟုတ်လားဆိုင်ကြီးတော့ပြီးရယ်အုံးလို့နဲ့အဲအဲ့လိုအုံးလို့ချက်ပြီးသားနေတာစားမော်လိုင်းအုံးလို့ကြားတယ်မေးစားကြင်လားโอ้มันนี่คลีนแน่เลยโอเคอ้าวอะคือว่าบ่หมดแห่ลามีลามีประมาณนั้นอ่ะถ้าตะเกยคุกน่ะเออเอ้ยอะห่าบอกว่าหูว่ามีหลอกมั้ยหูก็มาอู้ก็ตั้วตั้วแล้วมาจิ๋อมันน่ะอู้หมอกซะมันน่ะด่ามันน่ะไทงงว่ะป้ายไล่มั้ยเนาะอะหว่านี่ทุ่ยเลยมั้ยเนาะป้ายแล้วยิ้นเนี่ยอะป้ายนี่คุกล่ะอายุตะอีคุกล่ะไอ้ตัวเตียวเลยพี่มาทาราดิล่ะอะมา तू ขุล่ะยอโยให้ล่ะเออบ่เปล่าเปล่านี่ลงอ่ะวินโตสีเปลี่ยนยောက်ล่ะเนี่ยปกติแล้วลงอ่ะน้องตะเคียนอะไม่เป็นแม้แน่ยกตะคู่ลงล่ะบ่เปล่าค่ะอีแท้พี่รอตู้อ่ะกูก็ควินจิป่ะโอเคอันนี้ก็ต้มมาเนาะงาจับพี่ส่วนหน่ามั้ยอันนี้ก็ต้มมั้ยกูจะปูเลยหรอล่ะเอ็งจับซื้อมามั้ยล่ะเราซื้อยามั้ยกินอ่ะเลยเย็บปัดเนี่ยห่าดิคว้ามั้ยเนี่ยโอเคๆกว่า3ทัดละคว้าไปโอเคต่อดาเลยไม่เปล่าพี่อ่ะไม่หูเปล่าพี่โซดิล่ะนุ่เลยเนาะมาไม่ยินทีนี้ก็แม่นน่ะโหก็หลุโลว่าแม่นี่บ่หลัวดานาบ่เนาะโอเคถ้าตะเผ่ลงซะได้จุยดาเลยเอ๋อโคเรียอากาซามิชชั่นနိုင်ไปတော့แหละอ่าสีเดนาตะบอกเช่นๆตอกစေနာရှိလို့ဟင်းတယ်မယ်မရှင်းကိုဟိုဟာလေးပါဟိုခါအခုပုံစံဗာနဲ့လိုလိုဆိုတော့တကြိုင်နေမှာစလူစီစာလုပ်ကြည့်ပဲခဏလေးတကြံကြလိုက်ပေါ့ကွာအလူဝန်တဲ့ဟိုတကြံရအောင်ကိုတကြံကြရင်အဲ့လိုမျိုးကျွေးနေအောင်လို့ခုတည်းကလေးချင်းလုပ်ပြီးနေရဟုတ်တယ်နော်ဖွဲ့လုံးစာချက်မကြောင်းအုံးတီအုံးတီတော့လာမနော်ရှိတယ်တော့မလားရှိတယ်မကြောင်းစလူစီထောင်းကွာလားတက်ကစီထောင်းကွာဒီတက်တော့ကြီးตัวนี้ตู้เนี่ยลงนี่จ้ะลงหมดเลยดีล่ะจะสว่าตู้ช่วยทําไว้ล่ะแหละเบ้อุเลยอีอีไว้ป่ะล่ะเป็ดท้าจนโอ้เบ้อุเลยอ๋อถูกต้องเบ้อกอกมั้ยเบ้อกอกมั้ยเพลนะเพลนะทอดซะป๊ะโหดอ่าดิมาตึกบิเบ้งอ่ะอันตรายเว้ยตะลุงๆๆๆ4ลุง5ลุง6ลุง8ลุง9ลุง10ลุง9ลุงอ่ะอันตรายเว้ยดูแท้อ่ะมันแท้จังป่ะปุ๊ดโหนี่แท้อ่ะเบ้เนี่ยดีหน้าล่ะพั่วท่าเตติกามนันดาโมหิงาฉ่ํามาสวยขาจ้ะเหรอเลยดิเป้ตี้นี่บาคู้ทวามมนเมียนโนบารู้เป้มาโมหิงาให้ซ่ารู้ชินตัวดิเป้ตี้โหดิเป้ตี้เนี่ยดูอ่ะต้วยพี่ซ่าเลยสิอ่ะทําไมมันชอบดูแล้วไม่ใจจอกเนาะใจได้หลูชิงเนาะแท้ป่ะเป็ดดิ้งนี่จะจุ๊ดๆเลยไอ้ใบเบ้อูทีนี้เราลงๆๆเช็ดเลยอ่ะดิมาข่องยันปั้นนีนีเยเยอเป็นตุ่ยบาเลยถ้าจังหมดข่องยันปั้นเลี้ยงอยู่แล้วฉะนั้นเราแท้ผู้ด้วยคู้ทวามั้ยออกกูจะลวามิดิโลนีนีเยเยเลยอาจารย์ลาบาเลยသူဆိုလို့ရှိရင်အဓိကဘာအတွက်ကောင်းလဲဆိုလို့ရှိရင်ဟိုချမောင်ဖူးလေးလိုမျိုးပဲအသားအရည်အတွက်ကောင်းတယ်ပြီးလို့ရှိရင်စိတ်ဖြည့်ဆည်းမှုကိုရှော့ချပေးတဲ့ဆေးဖြစ်ပါတယ်ဒီခေါင်းရမ်းပန်းပုံနေပန်းလေးလည်းရှိနေတယ်ဆိုတော့ပုံနေပန်းလေးလည်းထည့်လိုက်မယ်ဒီကောင်းလေးလည်းစက်ကူပန်းလေးလိုမျိုးပဲသူ့ကိုစံမုန်းလေးနဲ့ကျွန်တော်ချော်စားလို့ရတယ်သူ့ရဲ့ဝိရတန်လေးရပါလို့ဆိုလို့ရှိရင်သူတို့ကလည်းစားကြည့်လိုက်လို့ရှိရင်ချူချူလေးတော်တော်လေးတော့စုံသားပါပြီကျွန်တော်ရဲ့ချင်းထဲမှာခေါင်ရမ်းပန်းဂဇွန်းပန်းချမောင်ပန်းတော်တော်စုံသားပါပြီအဲဒါကြောင့်ကျွန်တော်ကြောက်ကြောကြူဖို့အတွက်သွားပြီးတော့မှပြင်ဆင်လိုက်တော့မယ်ကောင်းကောင်းရဲ့ကောင်းကောင်းဘယ်ရောက်နေလဲပြောရင်ရောက်လာကြောမပြောမင်းကခုတ်လာအမှန်ငါပြောမကြောခုတ်လာပြီပါပြီဟောအဲ့ဒါကျေစုတင်နေရတယ်ဒီမှာကိုခန့်အတွက်โยมนันดาตั่วยอดิมาเปตี้เปตี้ขึ้นตุ้ยเลยอ่ะเปตี้คู่ล่ะไปเลยดิมามนันมาเนี่ยกอลคาดีกอลคาดีบีဆိုလို့ရှင်กูขั้นตั่วดิมากซุนอุกซุนอุซุนได้ปาละเนี่ยใช่เนาะอกลองอยู่นะเนาะม้อเนาะม้อเนาะพอดาแม้ไม่ม้ออูป่ะเนี่ยแต่ตะจีนเลยบ่วนเลยพี่
โอเคพี่รู้ชื่อดิมาจังหวะส่งเลยเลยส่งสิเนี่ยอยู่ล่ะขนาดนี้ก็ดีกว่านี้ล่ะดีกว่าชื่อที่ดีกว่านี้ขนาดนี้ดีแท้ยังตนชาอะไรมั้ยเอ้ยส่งสิเอ้ยส่งสิเนี่ยดาจิโออย่าดีกว่าดิတကယ်အဆုံးမဲနော်ဟုတ်တယ်အဆုံးမဲအဖာအလားရှင်မို့လားဒါလေးသူဒီထဲကိုကြောက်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 နေပါလေးမှာဟုတ်တယ်ပန်းလေးရှင်တွေကြီးကြောက်ကြောက်အချင်းတည်းနည်းလေးရအောင်ဆိုပြီးမှာပန်းလေးငွေကြီးတွေ့လို့ပန်းလေးငွေကြီးလည်းနည်းနည်းလေးထည့်မယ်အဲချင်းချင်းချူချူလေးရတာရအောင်ပေါ့နော်တို့ရှင်းရမှာလေတို့ပန်းလေးငွေကြီးသုံးလုံးကြီးကောင်းတယ်နော်တောချက်ဆိုတော့လေဖြစ်တယ်လို့ပဲခြံရမယ်စီမတက်တော့ဘူးရတယ်နော်စီမတက်တော့ကျွတ်သွန်နေပါအကုန်လုံးပြစ်ထည့်ချက်လိုက်တော့မယ်ငါးသားလေးမောလဲမောနေဆိုတော့မင်းလည်းချက်ပလိုက်တော့အကုန်မင်းများလားချက်ပလိုက်တော့မင်းလည်းချက်ပလိုက်ဒါခေါင်းရံပန်းဘုရားအသားရေရံကောင်းတယ်ဂျပန်နေဆိုရင်ဒါရင်းလေးလုပ်ပြီးတောက်တယ်တော်လို့ဆုံးနေတယ်။ဘယ်လောက်မရောက်သေးဘူးလား။ဘယ်သူဘဲဥပြုတ်သွားတော့မလဲ။ဘဲဥသွားယူလာလားဘဲဥကိုယ်တိုင်သွားဥနာ။သူ့ဥဒါဆိုတော့မစားတော့ဘူးတော်ပြီ။ဘဲဥသွားဥကောက်ရင်းနဲ့မဲ့ဘဲတွေလိုက်တို့လို့ထွက်ပြေးနေတာပဲ။ဒါမှမဟုတ်ဘဲနောက်ကိုပဲသူကလိုက်နေလားမသိဘူး။ပြောမပြ။သက်သိမပြောတော့။ဟိုမှာလာပြီလာပြီ။အတန်မပေးပါမပေးနဲ့။အဲ့လာ။แกเบื้องลงๆลောက်ชะลาบาบีอ๋อ good good เบื้องนี่เยซิตั้นเซ็นไปไล่เดี๋ยวจะจอล้ํามาဝင်ไปอ๋อล้ํามาเบื้องมาอุระซะชี้ไปว่ามาเบื้องเปี่ยวมาล่ะต่อตาเบื้องเปี่ยวมั้ยเปี่ยวมาเจริญแต่ไปได้ยินถ้าจมောက်บันเปี่ยวมาควาเปี่ยวมูนี่อ่ะอุระเทพี่อ๋อเอ้เบื้องนี่แท้ไล่ไปเนาะคุณล่ะลวยแม่อ่ะเปล่าท้าแล้วเบื้องนี่ก็แท้ไล่ไปเนาะอ๋อเบื้องเปี่ยวเราไหนเนี่ยบอกเราละนักกันแท้ใส่พี่เทพเออเทพอ๋อไม่เทพอู้แท้ป่ะอย่าป่วนเลยนะพี่ๆไม่แท้อยู่ส่วนเบื้องนี่แท้มากวยกวนเลยพี่ๆแท้ป่ะพี่ๆนี่แท้แท้อยู่พี่ๆนี่จะลงชี้สิแท้นูผ่านดีเนี่ยมาเลยตะคุดีอ่ะมีอ่ะเลยเจ้าเบ้อูเนี่ยป่ะเนาะไอ้โหลแท้ไล่ตาเนี่ยก้วยว่ะกว่าตีล่ะอะไรမျိုးไม่ผิดอ๋อสู้ยีไม่สู้ขึ้นเนี่ยอ่ะยีอูยอเจ้าอูท้าหมกสู้เบ้อูยอตะคายแท้ไล่แท้ไปมามีพวกพอตินไล่ตินพี่มาตัวตัวสู้คันไล่อ่ะสู้เนี่ยอคุณอัดตาไปตึมไม่ผิดหรอกตะนี้ตะนี้สิดิเมลอเบ้อูดิเบ้อูดิเจ้าอูดิเปาะเฮ้ยเจ้าซ้าเล่แท้เปาะไปอ่ะไอ้อ่ะขวาแท้ขาจะปูไปแล้วมันแน่ๆมาลงป้องเลยหอดๆๆๆแท้ไล่ไปไอ้นี่แหละปีไว้โอเคแล้วอ่ะฮีโอเคล่ะจิไปป่ะจรมาเปียวเปลี่ยนแท้ไล่ตรงมั้ยเนาะโอเคแท้ไล่ตรงเฮ้ยลูเปียวอีเปียวอยู่ได้ล่ะบ้าแล้วกูฉ่ำอ๋อน้องกูเปียวเปียวบ้าๆๆๆเปียวเปียวจริงอ่ะกูด้วยแหละกูฉ่ำอ๋อแล้วกูแท้ไม่เปลี่ยนแน่อ๋อฉ่ำลงไปน่ะฉ่ำเสียไม่รู้อ่ะกูฉ่ำลงไปล่ะซาบาบีมายังอุ้งดีอ่ะแหละดิครัชดูเว้ยดิล่ะบลาวเฉยๆไม่หลุดดูมันอายาไม่ยืนแกถ้าพี่เนาะจนหัวจูไล่ต่อมั้ยจอกๆจูโบโดไล่ต่อมั้ยเนาะอ้าวไม่รู้ล่ะแล้วเบลูนี่แหละแท้ไล่ต่อมั้ยเดี๋ยวงาเนี่ยเอ๊ะพี่ต่อพี่ตัวหนีดิแล้วจะท้อได้มั้ยคู่จนจอกๆจูมาဖြစ်ပါတယ်ဒါจอกๆหมดตะทุบแท้ไล่มั้ยတော့ကြောင့်မထုတ်ထဲလိုက်မယ်သူတို့ကြားတွေပါတယ်မတုံးဘူးဒါကတော့ဟိုပါပေါ့ဘေးလက်ရည် sparkling ပေါ့နော် sparkling 1 liter ကြောက်ကြောင့်မတထုတ်ပြီးရင်ခုနကကျွန်တော်ခူးလာတဲ့ကျွန်တော်ခူးလာတဲ့ပန်းပေါင်းစုံနဲ့သူ့ရောတမပြီးတော့မှဂျိုပြီးတော့မှတကယ်ရတာရှိတဲ့တဘာဝပန်းပေါင်းစုံကြောက်ကြောအမြုပ် disease ထလာပြီးသူ့ခဏလေးပဲမီးအေးလေးနဲ့ဂျိုမှဖြစ်ပါတယ်အခုဆိုလို့ရှိရင်ထဲလိုက်တာနဲ့ဟိုသူကဒီလိုမျိုးလေးမြုပ် disease လေးနဲ့ဖြစ်လာပြီးအဲ့တော့ကျွန်တော်တို့မတူးအောင်ဖြည်းဖြည်းချင်းစီမင်းကလည်းရှော့ပြီးတော့မှဖြည်းဖြည်းချင်းစီဆိုတော့ໝွေပေးရမှာဖြစ်ပါတယ်။အားပအူမှာဟုတ်တယ်နော်။ကျွန်တော်လည်းအိုးရိုးထိုးတော့မယ်။ပြီးလာဦးပြီးလာ။အခုထိုးလိုက်တော့ပြီးနေအောင်မယ်ပြီးနေအောင်မယ်အဲ့တော့တော့ဟုတ်ဒီလိုမျိုးအဆက်မပြတ်ໝွေပေးရပါတယ်။ໝွေရဆိုလို့ရှိရင်အောက်မှာထဲပြီးတော့မှလည်းပူးသွားတာတော့ဘာလို့ဖြစ်တတ်တယ်။ဘုံနာလေးကိုလေးအခုလေးလေးဖြစ်သွားအောင်ပေါ့နော်။ညီမတပါဝထိုးလေးဆက်ညက်ထဲလေးပေါ့နော်။အဲ့ဒီနည်းနည်းကိုထည့်ပါမယ်။ဟုတ်ရတာတော့ဖြစ်သွားပြီ။အိုအချင်းတလေးပါတော့ပြီးပြီပါတော့။ကြောက်ကြမို့ခုနပန်းလေးမော်ကြီးကူးလာတယ်။အဲ့လေးညှစ်ထက်လိုက်မယ်။တော့သုံးရသားအပြိုင်ဆိုင်နော်။โอเค။ဒါပါလေအဲ့ဒါကိုထည့်ပြီးလုံးမ။အဲဟုတ်တယ်ဒီဟိုထင်ချက်ကပြီးပျော်သွားလိုက်။အဲထင်ချက်ပျော်ပြီးဖြည်းဖြည်းလေးမီးရမီးပြင်းတော့လေ။ဘေးကနေနည်းနည်းထင်ချက်အကုန်ထောင်းစရာလိုလား။လုံးမအကုန်လုတ်ပြီလို့အကုန်လုံးလို့ဟုတ်တယ်ပဲလုံးလည်းပါအမြဲတော့တကြလေးကောင်းတော့ဒါကြီးတော့မကြည့်ဘူးဒီကဒါလေးပဲကြာဒီစနစ်အတွက်လဲဒီနေ့တနေ့ရဲ့ mission ရဲ့ menu ကလည်းလုံးဝအမိုက်စားလုံးဝမြန်မာရိုးရအရသာစစ်စစ်တကံများကြီးနဲ့ခံစားတော့မယ်ကောင်းကောင်းပါခင်ဗျာတော့ရုပ်ကိုကြည့်တော့ရုပ်ကိုလည်းရှိုးလိုက်အောင်ဘန်းပေါင်းစုံထဲကိုတော့ချော့ချင်းချင်းဖြစ်နေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လောင်းထည့်လိုက်တော့မယ်လောင်းထည့်ဝင်ပုံလိုက်မယ်ကြာရကိုယ်ဆိုလို့ရှိရင်တော့တကယ်ကိုဒါကြံနေတယ်ကိုကြည့်တော့မှတကယ်ကိုစားခြင်းစရာဆွဲဆောင်မှုရှိနေပြီ။
ဒါလေးကိုရေခဲတက်တာထဲမှာခဏိုင်းတင်းထားလိုက်မယ်အခုနေဆံပြုတ်လေးနဲ့တူအရန်မိုက်တယ်တကယ်မိုက်တယ်ရန်မိုက်တယ်ရန်ခိုက်တယ်ဟိုရေခဲတက်တာမရှိဘူးဆိုရင်ရောရေခဲတက်တာမရှိဘူးဆိုလို့ရှိရင်သူ့ကိုရေလေးရေအေးလေးခံပြီးတော့မှအဲ့မှာသူ့ကိုတင်းထားလိုက်အာအဲ့ဒါဆိုတော့အချိန်တော့နည်းနည်းတော့ပူတူပါဆိုလို့ရှိရင်လူတာပေါ့နော်အချိန်တော့နည်းနည်းတော့ပူကြတာပေါ့ဟုတ်နှစ်နိုင်သုံးနိုင်လောက်ဒီထားတယ်ဟုတ်အဲ့ဆိုရင်သူကသူဘာဖြစ်သွားမှာခဲသွားမှာပေါ့ဟုတ်တယ်အဲ့ဆိုအခုဆိုရေခဲတက်တာလည်းမရှိဘူးအဲ့လိုလောက်ရမှာပေါ့ဟုတ်တယ်ကျွန်တော်အခုကြောက်ကြောတွေကိုဒီအုံးလက်ထဲမှာခွက်ထဲမှာကျွန်တော်ထည့်လိုက်မယ်စီရပြီလားတက်တက်ခတ်ခတ်လေးလှလှပပလေးဖြစ်အောင်ပေါ့လေနော်တကယ်ကိုစားချင်းစပွဲဖြစ်အောင်ထည့်လိုက်မယ်ဒါမှကျွန်တော်ဒါအေးအေးခံထားလိုက်မယ်နော်မြင်ရပြီပြီဆိုမှဒါအေးအေးခံထားလိုက်မယ်ဟိုလေးစင်းစင်းလေးနဲ့အယောင်စုံစုံလေးနဲ့စားချင်းစရာဖြစ်သွားတာပေါ့ဟိုပစွန်စားရွက်ကလေးအရင်ကြောက်မယ်ကြော်ရီကြော်ရဲခါမှာအမတို့ကဒီအမျိုးစားတူရဲဟာလေးတွေကိုပဲအရင်ကြော်မယ်ပေါ့နော်ဟိုခဝဲတီထဲလိုက်ပစွန်စားရွက်ထဲလိုက်အကုန်တူတူပြုံပြီးထဲတဲ့ခါကျအကျက်မညီတော့ဘူးပေါ့နော်အဲ့တော့ဒါလေးကိုထည့်မယ်အခုချက်ထားမုံဟင်းခါကအခုကလေဒီတောထဲကိုရောက်နေတော့တောချက်ကလေးပေါ့နော်စပလင်လေးနဲ့ငါးလေးနဲ့ပေါ့နော်အရင်ဦးဆုံးပြုတ်လိုက်တယ်အဲ့ထဲမှာမှနှနှွေးမုတ်ကလေးရဲ့စားလေးငံပြားလေးရဲ့ထည့်လိုက်တယ်အဲ့ဒါပဲပြီးတော့မှငါးချက်တော့မှနေတော့ငါးသားလေးနှွင်တယ်ပြီးတော့အဲ့မှာချစ်သွန်ဖြူထောင်းသားဟာလေးထည့်တယ်ပြောင်ငြိုကောင်းမှုကလေးနဲ့ထည့်တယ်ပေါ့နော်အဲ့ဒါလေးရဲ့ငါးသားချစ်သွန်ကြီးအကုန်ထည့်ပြီးတော့မှုလိုက်တာပေါ့နော်မှုပြီးတော့မှသူ့ကိုစူခိုင်းထားလိုက်တယ်အော်ငါပြောဦးလေထည့်လိုက်တယ်နော်အဲ့တော့နောက်ဆုံးကြတော့မှနေတာဗာလဲဆိုတော့ချစ်သွန်ဖြူနဲ့ငြိုကောင်းနဲ့ကိုထပ်ပြီးတော့ထောင်းသားတဲ့ရဲ့အဲ့ဒါကြောင့်စားကဏ္ဍမှာတခါတည်းဖြူပြီးတော့ကျွေးလိုက်မယ်အဲ့ဆိုအယံကိုမှုတယ်တောချက်ငြိုကောင်းဟင်းကားလေးရပါပြီနောက်ခေါ်တော့ကြောကြောနေရပါဘယ်ငားလဲဆိုတော့လေဒီမြန်မာနိုင်ငံမှာတော့ပေါ့နော်ဒီညချောင်းအင်းအိုင်နေရသူကဒီမြန်မာနိုင်ငံတောက်လျှောက်ရှိတာ哦ရှိတော့လေဒီကိုယ့်ရဲ့ဒေတာနဲ့နီးဆက်ရနီးဆက်ရပေါ်များကပေါ်များငားတွေပေါ်မှာလိုက်ပြီးတော့မုံဟင်းခါရဲ့ချက်ပုံချက်နီးတွေရောပြီးတော့မုံဟင်းခါရဲ့အရသာတွေရောကွဲသွားတယ်ပေါ့နော်အဲ့တော့နနာတော့ဥပမာနနာတော့ဒွေဖက်မှာဆိုရင်ဒေါင်းချင်းဆိုရင်ငားနဲ့မုတ်လက်တုပ်လှုပ်စားကြရပေါ့အဲ့လိုသဘောတရားပါပဲသူ့နေရာနဲ့သူပေါ်တဲ့ငားနဲ့ချက်ကြတယ်ပြီးတော့မုံဟင်းခါရဲ့လည်းသူ့ဒေသနဲ့သူအရသာတွေတမျိုးစီစားကောင်းကြပါတယ်ဘိုက်ထဲမှာတော့တန်ဆုံဒီဘိုက်နေမြည်နေပြီပေါ့နော်အဲ့ကျွန်တော်တောင်ဝင်စားပေးရမယ့်တောင်ဝင်ဆိုတော့ကျွန်တော်ကစားဖို့စားရမှာပါဒီဟာအချီကိုကြီးရမော်လို့ရေပေါ့နှစ်မျိုးကိုဒီဘက်မှာဒါဟိုဟာဟိုကုနာကိုလာရဲယူလာတဲ့ကစိုးဥနဲ့ဒီဘက်ကရိုးရိုးဟိုဟာမော်လို့ရေပေါ့လောက်တဲ့ဟိုဟာမုံမုံမုံတို့အဲ့နှစ်ခုနဲ့ကုနာကျော်ဒီချက်ထားတယ်ဒီဟာလေးဒီဥစ္စာလေးအဲအုံအုံယူအုံဒီနဲ့ထင်းချက်နဲ့ထိုးတဲ့အုံနဲ့အစာထည့်လုံးပြီးတော့ကျော်ခဏလေးပြုတ်တော့ဒီနခုကဲဦးဘဲလေးရလဲ ready ဖြစ်နေပြီဟုတ်ရောအရာကနောက်တော့ပြောရအောင်ဦးဘဲလေးရလဲ ready ဒီစွမ်းနဲ့ရင်းပြီးရတာရဒါပြီးတော့တို့မလို့ရပါလုံးမယ်လေးမရပြီသိလားထိုင်းတော့ထိုင်းလိုက်ဗျာထင်းကြီးကတော့ပြောဝင်လာပြီးတော့နည်းဒီထင်းကြီးအခဲလေးတွေရောပြောနေရတဲ့ပြောနေတာလေးရောရှိပါဦးနဲ့တွေ့ရခါကျတော့အနံ့မှွေးပြီးတော့မှဆက်ဆောင်ရှိလာနော်ဒီမှာမှအဲတောက်ကျော်ကကျတော့သူကဗာလဲဆိုတဲ့အခါကျတော့ရှင်ไบซานี่แหละคาจรุษิญตัวไบหูชิชิไบปี่เลยแล้วปี่รุษิญโอ้อสาจีญานเลยวะเนาะอะคูดินี่ฟาร์มแท้มายောက်นี่เลยสวยคาจรุษิญจี้ไล่တော့ตะเก้ปั้นเนี่ยแหละวูซาซาเนี่ยไซคินนี่แท้มาละละบะบะป่วนเนี่ยล่ะตื้อไอ้ตัวจองหมดดีสักกูปั้นปုံเนยปั้นคองยันปั้นดิงกาปั้นปี่เจ็ดหมอกปั้นบ่เอ้ရှိได้ปั้นเล่เนี่ยอกုံลงซ้าลงได้ปั้นเล่เนี่ยอกုံลงเนี่ยบ่รู้จี้สุบองไล่ပြီးတော့มาอะห่าเนี่ยกูจรุษิญดีဟို sparkling ပေါ့နော်ဘီလက်ရည်ရယ်အဲ့ဒါနဲ့ရောပြီးတော့မှတောက်ကြောလွယ်လွယ်ကူကူရိုးရိုးရှင်းရှင်းနဲ့ဟိုဟာလှုပ်လိုက်တာပေါ့လေနော်အဲ့မှာအချင်တက်လေးနည်းနည်းလေးရအောင်မှုင်းလေးမှုင်းအောင်ဆိုပြီးတော့မှဒီပန်းလင်မော်လေးနေတလုံးလောက်ပြန်ပြီးတော့မှညှစ်ထည့်ပေးလိုက်တယ်အဲ့ဒါအောင်မှကျွန်တော်လှလှပပလေးပြန်ပြီးတော့မှပြင်ဆင်ထားတယ်ပေါ့လေနော်စားချင်းစပွဲဖြစ်အောင်တော့အမြင်ရတော့အဲ့လိုလေအဲ့လိုလေစားတော့မလုံးတော့ဟိုဟာပွဲပြင်မဲ့ဟာပဲလှုပ်လိုက်တော့နော်ဘုံငါးပါပြင်လိုက်တော့နော်လုံးတဲ့နေရာလားမခေါ်နဲ့တော့အဆင်မပြေဘူးလုံးသွားတာလုံးတပ်အရင်မကြည့်လုံးလားတလုံးတလုံးကမလုံးကြီးလည်းရပါဘာဖြစ်မလုံးကြီးရောမလုံးသေးရောလုံးပြီးရောဒီမှာလေးနေချိန်ယူလိုက်လေဘလုံးဘလုံးကြီးရောမလုံးသေးရောကိုလာရကမလုံးကြီးတိတ်ဆိုင်ကြီးကြီးလုံးပဲလားဟုတ်ကဲ့ငါတော့တိတ်ရှေ့ပဲကြိုက်တယ်အကိတ်ပဲကြိုက်တယ်ဟိုကလေရှေ့မှာတော့ရှေ့မှာတော့ကိုခန့်ပြောဟိုပြောပြီးရင်လည်းပြောပြီးလာတော့ပါနော်ကျွန်တော်တတိမထားမိတာလေးရှိတော့ဟိုကလေအခုမှတတိထားမိတယ်မလုံးကြီးပေါ့လုံးလို့ရှိရင်အများသောအားဖြင့်ထက်ညက်ကိုအခဲလေးအတိုင်းပဲလုံးတယ်ရကြတော့ဒီထင်းချက်ကိုထောင်းလဲထောင်းလဲအခုဒီဟာကိုကြတော့လဲကြော်လိုက်တယ်ပေါ့နော်အဲ့ဒီ idea ကိုထိုးတာယူထိုးတာယူထိုးတာပေါ့အဲ့အဲ့ဒါဘယ်ကဘယ်လိုမျိုးဖြစ်ပေါ်လာတာလဲအာဒါကျွန်တော်နေပြီးတော့ပြင်မနာဘက်ပေါ့အဖက်နေမှာဆိုတော့ကျွန်တော်အငယ်တည်းကစားနေကြဒီ
ဒီကတော့မုံလုံးကြီးပေါ့စိုက်ပေါ့ဒီကတည့်နေတယ်မှာကျွန်တော်ပုံမှန်ဆိုမုံလုံးကြီးဆိုစိုက်အကြီးကျွန်တော်တလုံးလုံးညတလုံးအဲကျွန်တော်တက်လုံးလိုက်အကဲကဲကျွန်တော်တက်လုံးညကိတ်လေးပေါ့ဟုတ်ကဲ့အဲ့ဒါအကုန်မကြလို့ခုနကကျွန်မနက်နာတော့ပြောနေတယ်ပြောဒီနည်းနည်းအစာလေးနည်းနည်းများများထည့်တယ်အာစိုက်လေးလည်းနည်းနည်းကြီးကြီးကိုလာရတော့အကိတ်ကိတ်ကိတ်ဒီโอเคကျွန်တော်ဒီလိုစိုက်လေးပေါ့ကျွန်တော်လည်းကြီးတဲ့ site လေးကိုကျွန်တော်မလုံးကြီးလို့မလုံးကြီးအဲမလုံးကြီးလို့ခေါ်တယ်ကျွန်တော်မလုံးကြီးကိုကြော်လဲကြော်ကျွန်တော်မလုံးကြီးပေါ်လို့ပြုတ်လိုက်ပြီးရင်သူ့ကိုဒီအုံလို့တက်တက်ချက်ထားတယ်ရှိတယ်ဒီအုံလို့ချက်ထားတာလေး ਨੇ မလုံးကြီးအုံလို့ဇန်းဆိုပြီးတော့အဲကျွန်တော်ငယ်တည်းကစားတယ်မလုံးကြီးအုံလို့ဇန်းဟုတ်တယ်ဟုတ်တယ်ဒါပေမဲ့ခုနောက်ပိုင်းတိတ်မတွေ့တော့ဘူးဂျောက်ကမမတွေ့ဘူးကျွန်တော်နေပြမှာပဲပြမနာဘက်မှာစိုက်တယ်စားပြတယ်မဟုတ်ဘူးဝဲတဲ့အချိန်ကြီးရတယ်တော်တော်ကောင်းတယ်သူ့အုံလို့လေးဆန်းပြီးတော့ဒီမှာလည်းအုံသီးရထညက်ရအချိုတက်ပါပြီးသားပြီးအဲအုံတော့အစိတ်လေးနဲ့မုံတော်ကြီးအုံလို့ဆန်းဆိုပြီးတော့ငယ်တော့တပွဲ100 200အဲ့လိုလေးစားတော်တော်စားလို့ကောင်းနေတာလေးကကိုခန့်ရဲ့ကျေးဇူးပါနော်ပြောလဲပြောပြတယ်လှုပ်လဲလှုပ်ကြည့်တယ်ဆိုတော့โอเคအဲ့ဒါဆိုလို့ရှိရင်ကိုခန့်ရင်မနေ့တိုင်း ready ဖြစ်ပြီလားဝိတ်ကျေးဇူးများတယ်ပါ ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့နေစားဖို့တက်ဖို့ပြင်လိုက်မယ်ဆက်ဖွဲ့တွေကိုလည်းကျွန်တော်ကျွေးဖို့အတွက် ready လုပ်လိုက်တော့ဟုတ်တယ်ပြင်ဆင်လိုက်တော့ဆက်လာပပတနေ့ရှင်နေပြင်ဆင်လိုက်ကြပါအကိတ်ကနှလုံးပါနော်ဟုတ်ပါပြီအကိတ်နှလုံးနှလုံးတော့ဒီမှာအကြီးငှားငါလှုပ်ထားတဲ့နှလုံးအာနှလုံးမှားပြန်မဖက်စားခြင်းမစားခြင်းစရာဆိုတော့စားခြင်းဟိုရကိုလိုပုံမှန်စိုက်ပဲကြိုက်တယ်အကိတ်မကြိုက်ဘူးတက်မဝင်းကပြီးပြီနော်ဟုတ်ပြီမှားတယ်ပြီးပါပြီမှာပြီးပြီပြန်လိုက်ပါအောင်လာလာလာแค่มั้ยเนาะสไนค์ไม่ใช่มั้ยเนาะแค่มั้ยเนาะแค่มั้ยแค่แค่แค่อ่าแชร์ไปมุบผัดเลยยะพี่เนาะมุบผัดยะพี่ก็ตุลาไปถ่ายถูกล่ะนี่แม่ลิพี่รู้แท้ลิบ่ลงอีบ่ได้อะดีบ่มาไปกินไล่มั้ยล่ะจ้าพี่ผัดเลยกินไล่เนาะนี่แม่ลงมั้ยโอเคကျေးဇူးပါတယ်ကြီးပါပဲ။တကယ်တည်တာ။ဒီမှာလေအားရမို့တဲ့ဒီဟာနဲ့စကားနဲ့ထည့်လို့ပြောနေတာမထည့်ဘူး။အေးစကားနဲ့တော့ထည့်လိုက်တော့ထည့်လိုက်တော့အငောင်းဖယ်လိုက်တော့ရော့ရော့ရော့ကိုခန့်ထည့်ထည့်တဲ့။ရရရပါ။ဟိုကလေပြော့လေဟိုကချက်မချက်ကရောဘယ်လိုမျိုးမုံလုံးကြီးပေါ်ဆိုတဲ့အတိုင်းအဲ့ဒီမုံလုံးကိုရေထဲထည့်လိုက်တယ်ရေပေါ်တက်လာရပြီ။အော်အဲ့လိုလား။ဟဲ့ဘာမီးမွေးပေါ်ထိုင်ရှာ။နေမဲကမုံလုံးကြီးပေါ်လေကျိုးဒီပြုတ်ရော်လေဒါအဲ့ရေပေါ်ပေါ်ရပြီ။ထပ်ထပ်ရေပေါ်ပေါ်ရ။အမမင်းမီးမဆွဲရ။မမအတိုင်းမထက်နဲ့မလေးကျော်နောက်တစ်ဖက်တော့ထက်လာပါပဲနောက်တစ်ရက်နောက်တစ်ရက်တိတ်ဟမ်ဒီဘီဒီယိုကလည်းပြီးတော့လက်ကနေလောက်လာနဲ့ရေသေးမှုလောက်လာနဲ့ပြီးရဒီနေ့ကကိုခန့်လေးဟာလာဟုတ်တယ်မီးလောက်ကြောမယ်နေရွှေလိုက်လေကိုအမေပြောတဲ့ကိုခန့်တောက်ပါမယ်နေရဒါမှတော်တော်တောက်ပါကိုခန့်လေးလောင်ကြောမယ်နေဖြစ်သွားတော့ခါရပြီနော်အဖုံဖုံလာပါမဖုံးနဲ့အဲ့မမရတော့လေတက်လာမမရတော့ဘူးပြေးကြအောင်ဟာโอเคโอเคမီးနေအဲ့ကိုခန့်အထားလိုက်ပြီးကွာမလာတော့ကဲရက်ွက်တွေးရှိလောက်သားပြည်သူပေါင်းလို့ခင်ဗျာအတူပေးနေပါပြီဝင်းကတိတ်တလို့လာရောက်သုံးဆောင်လို့ရပါပြီကဲစားကြမယ်ဟဲ့ကောင်းကြပါဟေကောင်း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 ကိုယ်တိုင်ခဲ့ပေးပါကျော်ကျော်ခဏလုံးတော့နေပြီလားအမြုံဆက်မြေလို့ခဲ့တော့အေးဟုတ်ပြီစားရင်တော့နဲ့ခဏလုံးထုတ်လိုက်အချက်ကွက်တိပဲကွက်တိအဲ့ဆိုရင်မိတ်ဆက်ပေးလိုက်မယ်နော်လူပြိုကြီးကလဲတယ်ဒီသားသူ့ကိုမပြောဘူးကိုဗာလဲသူ့အတွက်ဆန်ခိုင်းတာကိုမချမ်းဘူးတစ်ဝက်ကိုချက်လိုက်တယ်နောက်တစ်ဝက်ကိုဒီမှာ decoration လုပ်ထားတယ်နော်ရမ်းတော့ရမ်းတော့သွန်းတော့နောက်ပြီးတော့ဒီမှာမုတ်ဖက်ဟိုဟာလေးတွေမုတ်ဖက်လေးတွေစီကြလုံးဝစားကြည့်ကြတယ်။တပွဲကလေးကိုတည်ပဲနော်။အပြည့်အစင်မှာတော့လား။အဲ့တော့ထည့်ပေးရအောင်လား။ထည့်ပေးမှာပိုက်ဆံပိုက်ဆံထည့်ပေးရမယ်။ဒါမှမဟုတ်စားရအောင်။ကဲစားရင်လည်းသူစက်ွက်တာ၃ရောက်လောက်ခရတယ်နော်။ဟုတ်လား။တည်ရတယ်။ကဲနော်။ကဲ၃ရောက်လောက်လာပါ။ကျွန်တော်ကတော့ဒီအကုန်လုံးကိုချွေးကျင်တယ်။ဒါပေမဲ့နေရာလေးလိုလေးဖြစ်သွားတယ်။ဟုတ်တယ်ဟုတ်တယ်။ဒီခါအမားတို့မစားဘူးကွာ။၅ရောက်ခေါ်လိုက်မလား။၅ရောက်ခေါ်လိုက်မလား။၃ရောက်ပဲအရင်ဖုံးမယ်မှာ။ဒီမှာဒီမှာလုပ်လိုက်ဟုတ်ပါရဲ့အမားတို့ကိုစားလို့ပါသူတို့ပဲကျွေးလိုက်ဟုတ်ကဲ့သူတို့ပဲဆက်ဖက်နော်ကျွန်တော်လည်းကြောင်းမယ်အရမ်းမရောက်လာပေးပါကျွန်တော်အယူမဲ့ကျွန်တော်အယူမဲ့ကိုကိုလာရည်နားနဲ့တပွဲတော့ပြင်ပေးပါโอเคဟုတ်ကဲ့ပါဘယ်နေရာကြီးလားအမလေးအရင်ကရောင်းကောင်းနေပြီလဲထားလိုက်ပါနော်ဒီဒီမှာလဲထားပြီကျော်လေးရှိသေးတယ်ဟုတ်ဒီဒီအားကောင်းပါကောင်းလေကြည့်ပါမယ်။ငါဒီမိုးတက်ကြတော့ငါဒီမိုးတက်မှာတော့ဘာလို့ပြလဲစနေမှာတော့ဘာ။ငါဆုံးဖွဲ့တွေလို့ပြင်တယ်။ဒီချက်ပါနဲ့။အဲဒီလား။ကျော်ထည့်ပါလေ။ဒါတော့ကျွန်တော်တို့ကခုလေးတင်လှုပ်လိုက်တဲ့တဘာဝနဲ့အနီးဆက်ဆုံးဝင်းကားပေါ့နော်။ပဲကျော်ပါရယ်၊ချက်သွန်ကျော်ပါရယ်ခုလေးတင်ကျော်လိုက်တာ။နည်းနည်းမေးမေးပါရယ်၊ပဲသီးပါရယ်။ပြီးတော့သူ့ဥစ္စာလည်းဟိုဘယ်လိုပြောမလဲ။အရင်ပြစ်နှစ်နေတာမဟုတ်ဘဲနဲ့ဟိုအချို့မှုလုံးဝတုံးမထားဘူးပေါ့နော်။အဲ့ဒါစားရတာတကယ်တဘာဝ၅နှစ်ပြည့်လှုပ်ထားရယ်သူကအချို့ပါလေ။လေပါ။ကိုကမောင်ငါလေးကဘယ်လိုနေပါလဲ။အရင်
တော်မွေးကားစားဘူးလားလေအဲ့လိုဖြစ်ပြနေနှစ်နှစ်အဲ့လိုဖြစ်တာဒီကောင်းရကြတော့အဲ့လိုကျွန်တော်ကြောက်ရလို့နည်းအဆက်ဖက်မွေးအိမ်ခင်းကားဘက်ကိုရောက်တယ်နည်းနည်းလေးကြီးကြီးလေးနဲ့မင်းသားအင်တာဗျူးဖြေနေတယ်โอเคไม่ยีโดนอะไรบ้างเนี่ยมาใช้ตัวบ้านโปเองนั่นแหละกูแค่เอดิบ่าหมูลงนี่บ่ปอนี่พี่เซ่ๆๆไปบ่าวจ้าฉันเซ่ไล่มั้ยเนาะจุ๊บแม่หมูลงนี่บ่าวหมูลงนี่บ่าวเซ่พี่ออกมาไอ้แต่นี่อโชอโชเร้นี่อโชเต้นี่ลงไปบ่าวติล่ะโอเคเดี๋ยวขนมต้องยามาพี่ขนมทอดคลีแล้วไม่เสร็จโอเคโอเคเอ้ยเซ่ยายซ้าไปมากูเลี้ยงกูนุ่นๆลงท่าได้ขนมต้องเลยบ่าอู้อยู่นี่แท้พี่รอแท้มาဟုတ်ကွာကိုဒီလိုချက်ထားတဲ့ဟာကိုလေသူများကအဲ့လိုမြင်းချိတ်စားနေတော့အမောလဲပြေတယ်ဟုတ်ကဲ့ဒီအမောလဲပြေတယ်ပြီးတော့ငတ်တယ်လို့ပဲအဲ့လိုဟုတ်ပါတယ်သူများဆိုင်ကကိုငတ်တယ်လို့ပဲစားကျင်နေပြီတကယ်တော့ပြီးသေးဘူးလားအဒရိုင်ဒါကြီးဒရိုင်ဒါကြီးကမင်းပဲဟဲ့ဒီမှာပဲရောက်ချွေးရပါဘူးဒရိုင်ဒါကြီးကမပြောအားသေးဘူးဘယ်ထဲမှာဟိုကဝင်းငိုင်းနဲ့ပြင်သူဝါရည်အဲ့တဲ့ဒီမှာအိမ်သားတွေစားမယ်အိမ်စားမယ်အိမ်သားတွေလည်းအိမ်သားတွေလည်းပဲပေါင်းသွားရင်နှစ်ခါစားရအဲ့ဒါကောင်းမှာနော်ဟုတ်အဲ့ဒါဟိုအဲသားမလားဗျမစားမယ်သားမလားမစားမယ်အဲ good evening good evening နောက်ကနောက်ကထွက်လာအဘယ်ပေါက်သွားလဲ good evening ဘယ်ပေါက်သွားလို့လဲဟုတ်ကောကောလေကောမေရပြရအကုန်လုံးကြည့်ရသော။ဟာဟုတ်ပြီ။ Okay. ဟေ့ဟုတ်တော့ Happy Birthday to you လို့ဖြစ်လာ။ Like ခွန်းလားနော်။ပါရမီဖောင်းပါ။ဆက်ပြီးတော့ဒါဦးဒါကွာခွာအိုးအစားရှိတွေတော့ကိုမေးပါတာမိမိစီမင်းသိသွားရပါမယ်။ Okay Like ခွန်းမယ်မုံလုံးကြီးပေါ် Like ခွန်းမယ်။စပါမယ်။ Okay. အဲ့ဒါညသေးတယ်။ဟုတ်ညသေးတယ်ဘာမှမဟုတ်ဘူး။ရသေးတယ်ဘာမှမဟုတ်ဘူး။ရသနေရ။ရကောင်းလဲစားလိုက်တော့တော့မဲကြတော့။ဆိုင်ရှင်ဆိုင်ရှင်ကနောက်ဆုံးမှပြော။ဆိုင်ရှင်ဆိုင်ရှင်။ဟုတ်။ဟင်ပါ။ဒီနေ့ပါလေ။ကြီးတယ်အထဲပါ။ဟမ်ဟမ်ကျင်းနဲ့ကတော့လုံးလို့တော့မစားအောင်သူများကလည်းကြွေးပါဆုံးပါ။အေးသူများမကောင်းသူများမကောင်းရင်တော့ကကျင်းနဲ့ကျွတ်ပြူနဲ့ချက်ပြီးလိုက်တယ်သူ့။ဟိုစားကောင်းလေ။အဲ့ဒီအောင်တင်းဝင်းကတော့ပြီးပြင်ကျိတ်လိုက်တာဗျာ။လုံးဝကောင်း။ရန်ကောင်း။တော်ပါပြီမုံလုံးကြီးပေါ့။ကျင်းမကောင်း။မမအဲ့ဒါမတန်တာသူထည့်တာကျွန်တော်တို့ကျွန်တော်လိုက်ကြည့်ရတာကျွန်တော်တိကျအောင်စားပြီးတော့မစားဘူးကျွန်တော်တီတော့တီရကိုယ်ကွက်လိုက်နေပြီဆိုတော့ငွေရတိလိုက်ရဗျာဘာလို့တော့ငွေရတခါမှမဘသူ့မှာအဲ့လိုမှလိုက်မှမကြည့်ရဒီနေ့ကဒီဟိုကိုယ်ကဲစူးစမ်းနေတယ်မလားမကြမ်းနေကြဒီတင်းမဆက်ရကြားနေကိုယ်ကဲစူးစမ်းနေဟုတ်ပါဘူးဖြစ်နေတာကနန်းကလေအဲ့လိုထည့်ထားတာတလုံးပဲထည့်လို့ရတယ်ကွယ်အဲ့ဒီတော့ဘာလို့တခြားလုံးတွေမှာလိုက်ဖောက်ထည့်ဟိုအဆင်မပြေတော့ပြုတ်ထားပြီးသားမှဖြုတ်ပြုတ်ထားပြီးသားမှထည့်ရဟိုကိုယ်ကျင်တော့ရောအဲ့နယ်လေအဲ့ဒါပြီးတော့ကောင်းကောင်းအောင်မယ်အရင်သွားကြည့်လိုက်ဆိုအရန်တိတာကွာအဲ့နဲ့ဟိုသူ့အရင်မကြွေးသေးမယ်အရှိမ3-4ယောက်ပေါ်တည်ရမလားဟိုဒရိုက်တာတွေကြွေးလိုက်ပူပူစာတွေကြွေးလိုက်အဲ့လိုတော်တော်များများကြွေးနောက်ဆုံးတော့ရောကောင်းကောင်းလုံးကျန်သေးရစားလိုက်ဆိုဒီမှာမိသွားကွာဖြစ်ချင်တော့အဲ့ထံမှာရုပ်သီးစိမ့်ပါတာမဟုတ်ဘူးရုပ်သီးစိမ့်ရှာလုံးဝရှာလို့မတွေ့ဘူးကွာမတွေ့တော့ဘာထည့်ထားလဲဆိုရင်ဂျင်းရဲ့ကျွတ်တော်ဖြူရဲ့တသိသိပြီးတော့အဲ့ထံမှာဒါနဲ့ပဲသိထည့်တာသူကဂျင်းကြီးမိတာဂျင်းနဲ့တူတူဂျင်းကြီးမိတာဒီဆိုရင်ကြောက်ဂျင်းကိုပြောရရည်တော့ဟုတ်ကဲ့အလူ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 ရောအရင်ဦးဆုံးဝင်ခံစရာရှိရပါတော့အခုလို့အဲ့လိုမုံဟင်းကားချက်တာငါတို့လုံကပထမဦးဆုံးပဲအဲ့လိုအစားအဆုံးမုံဟင်းကားကိုတိလာငါပြုတ်တာနေစပြီးချက်တာတကယ်ကိုပထမဦးဆုံးပဲကွာအိမ်မနေရဆိုရင်အပြင်မှာဝယ်ဆိုင်စားတာမို့ဆိုအဲ့လို ready made ဘူးကြီးလေးရှိရမုံဟင်းကားဆိုရင်လေအဲ့ဒါကြီးဖောက်ဆိုင်စားရဲအဲ့လိုမျိုးပဲစားပြီးတော့အခုကျတော့လုံကလူအများကြီးတွေ့ချက်ရတာကိုလို့ရတယ်ဦးကြီးချက်ပေါ့ဦးကြီးချက်ပထမဦးဆုံးကပြောပွင့်လင်းပြောရမယ်ဆိုတော့အရင်ကတော့ confident မရှိဘူးကွာအရင်နေ့ထပ်ဆိုင် confident မရှိဘူးအော်ကောင်းတော့ကောင်းမှမလားပေါ့နော်ဒါပေမဲ့လည်းအဲ့လိုကြားဘူးနားပါလေပေါ့နော်မိုးရင်းငါချက်ရင်ငါပြုတ်ရတယ်ဘာထည့်ရငါသားနှမီထည့်ရဟိုထည့်ဒီထည့်ညာထည့်အဲ့လိုမျိုးကောက်ထည့်ပြီးတော့ဆက်လိုက်တဲ့အခါမှာလည်းတော်တော်ကိုဟိုအခွေသားကြီးလည်းကြိုက်ကြတော့လေဟိုပျော့လဲပျော့ရယ်ပေါ့နော်ပြီးတော့အဲ့လိုအရင်ကပင်ပန်းခဲ့တာရင်းဆိုရင်လည်းဟိုဘာမှန်းမသိတော့ဘူးပဲဒီနေ့ပင်ပန်းတာရင်းညီဘူးပါဆိုတော့တော့မမိပါဘူးတော့ချက်လေးတွေမှာငါငရံနဲ့တေချာချက်ပြီးတော့မှငရံနိုင်ချင်းနဲ့တေချာချက်ပြီးတော့မှမြို့ကောင်းလေးနည်းနည်းလေးကဲထားတာလက်လက်ဆက်ဆက်ခုတ်ယူခဲ့တဲ့နော်ကောင်းကောင်းတော့ကောင်းကောင်းတော့တခါတည်းရေနဲ့
ကုတ်လာတဲ့ငပြောပြလာတဲ့ဟာနဲ့အဲ့ငပြောငပြောလက်လက်ဆက်ငပြောဦးတွေနဲ့ထည့်ပြီးချက်လက်ခါတကယ်ကိုအရသာရှိတဲ့လုံးဝအယံကောင်းတဲ့တူမတူထူးချောင်းကောင်းတဲ့နော်လုံးဝတူမတူထူးချောင်းကောင်းတဲ့အတိတ်ကိုရောက်လာအလိုကြီးအလိုကြီးဆိုတော့မဟုတ်ဘူးဒီလိုရှိတယ်ကျွန်တော်ဘာလို့ဆိုလို့ရှိရင်ဟိုဟာလင်းဆရာမောင်သိန်းစော်အဲတူရဲ့ဟိုဟာဘန်ကလေးဆိုရယ်ကဗျာထဲမှာသူကဘလို့ရေးထားလဲဆိုတော့ तू တကယ်ကိုမျက်နှိုးတဲ့အဲ तू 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 ချက်တဲ့တံဖိုးထားတဲ့ကောင်မလေးတယောက်နဲ့ဒီမုတ်ဟင်းကအတူတူစားခဲ့တဲ့ဟာကို तू ကဘလို့ပြောလဲဘာလို့စားတယ်နော်ဘလို့ပြောလဲဆိုတဲ့အခါကျလို့ရှိရင်နင်းနဲ့အတူတူလမ်းထိပ်ကမုတ်ဟင်းကဆိုင်ကနေပြီးတော့မိမန်တီသွားချင်တယ်အော်အဲ့အိုက်မှာပြောတာဆရာမောင်သိန်းဆိုရယ်အေးဘန်ကလေးဆိုတဲ့ဟုတ်တယ်ဆရာမောင်သိန်းဆိုတဲ့မှာမွေးငန်းဆိုင်ကနေပြီးတော့ဘာတိသွားခြင်းနိဗ္ဗာန်နိဗ္ဗာန်တိသွားခြင်းလေအဲ့လိုမျိုးပဲတကယ်ဟိုဗလဲဆိုစားလူအကုန်လုံးကလုံးဝအီချမ်းပြီးတော့မှတကယ်စိတ်ချမ်းမှုရတော့အကုန်လုံးနိဗ္ဗာန်ပွင့်လာဟာစိတ်နဲ့ပီတိခံစားမှုရတာဘာအဆုံးသတ်တယ်မျိုးနိဗ္ဗာန်ဆိုတာချမ်းသာမရှိဘူးဆင်းရဲမရှိဘူးဟုတ်တယ်မရှိဘူးချစ်ချင်းဘုံတွေဘာမှမရှိဘူးအေးချမ်းတဲ့နေရာရပြီအဲ့လောက်ဆိုရင်ဟုတ်တယ်โอเคဝင်းငါးစားပြီးအဲ့လိုသွားတယ်ဟုတ်တယ်အဲ့လိုဖြစ်သွားတယ်အဓိကပြောတာဝင်းငါး equal to နိဗ္ဗာန် right အဲ့နိဗ္ဗာန်ရောက်လာအကုန်လုံးတစ်ချက်မေးလိုက်မယ်ခဏနိဗ္ဗာန်ကသွားလာရောက်တယ်ပြေးလိုက်ပြီနိဗ္ဗာန်ကိုနော်ရှင်းလျှောက်ပြီးတော့ဘာမှအထုတ်ကြိုးပမ်းမှုမစင်စားနဲ့နိဗ္ဗာန်ရောက်ရှင်ဝင်းကားလာစားနော်ဝင်းကားချက်ပြေးလိုက်โอเคဟုတ်ပြီမလို့ရတယ်ပတ်သက်ပြီးနေမလို့ရတယ်ပတ်သက်ပြီးအားတာရဲ့အပိုင်းကိုဒီပုံမှန်ချက်နေကြပြုနေကြဆိုဒီကောကဘာလို့ချက်တာတွေလိုက်ကြည့်ပြီးတော့တရက်တရက်ကိုပြန်ပြီးလှုပ်ကြည့်ရတော့အဲဒီနေ့ကျတော့ကို့အလက်ရောက်တယ်ဆိုတော့ကိုကအဲပြန်ပြလို့ရတယ်ပြန်ပြလို့ရတယ်ကွာပြီးတော့လေအဲ့လေကိုခန်းလို့ထားရတယ်လေအောင်ထုတ်ကလေးကလည်းအရင်စားကောင်းမယ်နော်ဟုတ်တယ်ပုံယူလေးနဲ့လေပုံယူလေးရလဲဟိုလက်လက်ဆက်ပဲဟုတ်တယ်ထင်းချင်းနဲ့ကြိုထားတဲ့ခါကျလေးကတကြားမပါတဲ့အတွက်လေအချိုကထင်းချင်းရဲ့အချိုတက်ကတော်တော်လေးကိုတကယ်ကျွန်တော်မြန်မာဆင်ဆန်ဝင်းကားထဲမှာလည်းထင်းချင်းကလေးနဲ့ထည့်ဟုတ်တယ်အဲ့တော့ထင်းချင်းကလည်းဟိုနော်ပြောလို့ထင်းချင်းကမဟုတ်လို့ထင်းချင်းကဘူကောထင်းချင်းတော့မဟုတ်ဘူးပုံမှန်စားရတဲ့တော့ထင်းချင်းခဲလို့မဟုတ်ဘူးမဟုတ်လို့ထင်းချင်းလေးနဲ့ကဲဒီနေ့ကတော့ဟိုကျွန်တော်လုပ်ခဲ့တဲ့ပမ်းပေါင်းစီကျော်ရယ်ကျော်ရယ်ပမ်းပေါင်းစီကျော်ကျော်ဒါပေမဲ့ကျော်ကျော်လောလောဆယ်ကဟိုပါလေနေနေတော့လုံနေသေးတယ်ဒီမှာရေကြီးတက်တာမရှိဘူးနေနေတော့လုံနေတယ်စားလို့ဟုတ်တယ်ညညလောက်ဆိုတော့ဒါဆိုလို့ရှိရင်စားဖို့အဆင်ပြေဖြစ်ပြီပေါ့လေနော်ညမှာပဲစားဖို့လုပ်တော့ခါခါထည့်လိုက်တော့မယ်ဒီမှာဘာကြောင့်လဲဆိုတော့ခမရေနွေးချမ်းနေရောဒီလိုရှိရင်နက်သီးနေရောဟိုဟာရောတော်တော်လေးစုံနေပြီမိုးဟင်းကားလည်းကျွန်တော်ဘာလဲဆိုအပီပြင်ကြိတ်ထားဆိုတော့လေဒါညကြလို့ရှိရင်အချိုတဲဖို့အတွက်ကျွန်တော်ခြံထားလိုက်တော့မယ်โอเคเออเพลงของเราก็ย้ายไปทานนะครับโอเคสนิทเสียคือจ่อเพ็ดเลยส่วนเนี่ยมากูเลยจ้าတော့เว้ยဆိုလို့ရှင်ဒီပန်းပုံးစုံจောက်จ้อကိုလုံးမယ်ဆိုပြီးစဉ်းစားတဲ့အချိန်မှာအဲ့လိုတန်းနေตั้วกောက်တာเนาะတန်းနေตั้วกောက်ပြီးလို့ရှင်ဟိုကိုခန့်ရဲ့ပန်းกောက်ပါဘာလဲကိုခန့်ရဲ့ဟောလေအဲ့ပန်းกောက်သွားရင်းနဲ့ဘယ်လိုဆိုလို့ရှင်ကိုခန့်ရဲ့ဟောလေကစုံမှုလေကစုံကဘာလဲတူးလာခဲ့တာအဲ့လိုမတူးတာဟုတ်တယ်အဲ့ခါကျတော့ဘယ်လိုဆိုလူကဘာလဲဆိုလို့ရှင်ဒီပန်းနေကြားမှာပေါ့လေပန်းမြိုင်လင်းမှာပန်းမြိုင်လင်းမှာပန်းမြိုင်လင်းမှာကလုံးဝသိရင်မလားအီးဝါကိုလိုက်ရှာနေတဲ့အာဒန်လိုမျိုးတစ်ခါတည်းလို့လုံးဝအဲ့ဒါအကုန်မေ့တော့ကိုဗစ်တွေလည်းမရှိတော့ဘာမှမရှိတော့ဘူးဒါကြီးကလုံးကျင်စောနဲ့သိရင်မလားဒါနဲ့အကုန်လုံးရှောက်ကောက်နဲ့လမ်းဆန်းပြီးတော့မှလုံးဝတော့ကောက်လာတာလူတွေကျွေးတယ်လို့ကောက်လာတာမဟုတ်ဘူးကောက်လာမယ်မရှိနေတာဘလို့စိတ်ဝင်စားစရာကောင်းမဲ့မရှင်တွေလာမဲဆိုတော့သူတို့ပေးတဲ့မရှင်ဘုံမူတည်ပြီးတော့ကြော်ဖြတ်မှာပေါ့ဒါမဲ့ကောင်းဆုံးတော့မှာဟုတ်တယ်မလားဘာလာလာတော့ပြီးတော့ကွာမရှင်တွေကဟိုအစားတော့ပေါ့နော်ဟာဘာလာပေါ့ဟဲ့ငါတို့ဒီလိုခိုင်းနေဘုံမူခိုင်းအဲ့လိုမျိုးဖြစ်တယ်ကွာအစားတော့ဒါမဲ့နောက်ပိုင်းကျတော့ကွာသူတို့ဘာခံခဲသူတို့ခိုင်းနေတယ်မှာအတိတ်ပဲလေးတစ်ခုစီပါတယ်ပါတယ်တော့ငါကတော့အခုခံစားလာရပေါ့နော်အဲ့အဲ့ဒီဟာကကိုရီတော့လည်းကောင်းဘူးလို့ကြည်နေတဲ့သူတို့ကလည်းတခုတူတာတခုခုရသွားစီရပေါ့နော်အဲ့တော့ဟိုနောက်လာမယ့် mission တွေလည်းအဲ့လိုမျိုး mission တွေဖြစ်မယ်လို့ကျွန်တော်ကတော့ယုံကြည်ဟုတ်ဟိုတယောက်နဲ့တယောက်ရှိမှာပေါ့သင်ယူစရာတွေပေါ့နော်အဲ့လိုမျိုးဟိုကိုခန့်ဆိုလဲကိုခန့်မန်နန္ဒာဆိုမန်နန္ဒာကိုကောင်းဆိုလဲကိုကောင်းကောင်းပင်းစရာတွေကအများကြီးရှိတယ်ဗျာတယောက်နဲ့တောင်ဖယ်လို့ရတယ်ပင်းစရာဆိုတော့ကတ်တတ်တယ်ဟုတ်ကဲ့တူတာဖယ်တယ်ဒါကတည်းကတည်းကတည်းကစီးပြန်ရဖို့တဲ့ဒါလည်းလူကြည့်နေရောင်းရောင်းရောင်းမင်းကတော့ပေကြည့်အဲ့ဒါနဲ့စမယ်ဟုတ်ပြီလောက်အောင်တင်လောက်ပြီးမယ်စရံပြီးဟုတ်လောက်ပြီးမယ်နေ့တော့ချက်ပြမယ်ရောင်းနောင်နောင်ပေကြည့်ဆိုတာနဲ့အဲ့မှာတော့ပါစရာတော့တရားကြိုက်ရောင်းနောင်ပေကြည့် okay ကဲဘယ်လိုလဲဘယ်လိုလဲရေးထားပဲထားတယ်ကင်မရာလေးအောက်ကိုယူလိုက်ကဲ1 2 3 go ရောင်းနောင်နောင်ပေကြည့် hey hey ဒီနေ့ကဘာဖြစ်နေတော့လမ်းပူလား
မငါသေးပြီးရချက်သေးပြီးရတယ်သူကချက်မြင်တာနဲ့ဟာငါဘန်းနေအောင်ထားခဲ့ပုတ်ပါဘူးချက်မြင်တာနဲ့မဟုတ်ရှေ့မှာလည်းချက်စားခဲ့ရတာပဲလေဒါမဲ့အကင်မို့လို့လုပ်ပါသေးလို့ပြင်နေတယ်ဟုတ်ပြီရှေ့ကိုခန့်ကလေကိုခန့်ကပလာတာဗျာရိုက်တာလေဒီလားဒါဆိုဒီနေဟိုရွှေဆိုင်တော့သွားတယ်ဒီကဝါဘယ်လိုလဲသူမြေတားရှိတယ်ချစ်ချီလိုက်ချစ်ချီလိုက်စချီလိုက်ပေါ်လေဘာဝရဲ့ဟိတမဲတာယာပါစေနှွေးတော်လက်စုံနေတွေ့ချီလိုက်ချစ်ချီလိုက်စချီလိုက်ပေါ်လေဘာဝရဲ့ဟိတမဲတာယာပါစေနှွေးတော်လက်များနေจีไลท์